89နှစ်မြောက်တမတော်နေ့ကိုကျိုးစုကုန်မြူတော်အားဖြင့်ဖအံလှိုင်းဘွဲ့လံကတ္တရာလမ်းဖွင့်ဘွဲ့ကိုယမနေ့နေ့၈နာရီကအဆိုပါလမ်းမဦးတီနေရာ၌ကျင်းပပြုလုပ်ခဲ့ကြောင်းသိရှိရပါသည်အဆိုပါလမ်းဟာ35တသမ3.33ကီလိုမီတာရှည်လျာပြီးယခင်က12ပေအကျဲကတ္တရာလမ်းအဖြစ်တည်ရှိခဲ့ရမှာလမ်းစင်းမြင့်တင်ကျင်းလုပ်ငန်းများကိုဆောင်ရွက်ခဲ့ရာ2021-2022ဘဏ္ဍာရေးနှစ်မှာပြည်내ရန်ပုံငွေကျပ်216တသမ404သန်းဖြင့်မြေသားတာပေါင်ချဲ့ခြင်း3ကီလိုမီတာနှင့်လမ်းဝဲရာရေမြောင်းတူးခြင်း1.5ကီလိုမီတာ2022-2023ဘဏ္ဍာနှစ်မှာပြည်내ငွေလုံးငွေရန်ပုံငွေကျပ်2432တသမ46သန်းဖြင့်24ပေအကျက်ကတ္တရာလမ်းချဲ့ခြင်း 3.298 ကီလိုမီတာ 36ပေအကျက်ကတ္တရာလမ်းကွန်ကရစ်လမ်းချဲ့ခြင်း 2 ကီလိုမီတာနှင့်ယခု 2023-2024 ဘဏ္ဍာရေးနှစ်မှာပြည်내ရန်ပုံငွေကျပ် 1,980.86 သန်းဖြင့်24ပေအကျက်ကတ္တရာလမ်းချဲ့ခြင်း 2 ကီလိုမီတာ 36ပေအကျက်ကတ္တရာလမ်းကွန်ကရစ်လမ်းချဲ့ခြင်း 1.6 ကီလိုမီတာနှင့်ပေ40အကျဲအစီဘုတ်ကာဗတ်20ချဲ့ခြင်းနှင့်မဲပေါင်တဒါ 54.5 ပေချဲ့ခြင်းချင်းကက်လန်ဆောင်ရွက်ခြင်းလုပ်ငန်းများကိုအတီးတီးမြင့်တင်ဆောင်ရွက်ခဲ့ပြီးယနေ့အဖွင့်ပွဲအခမ်းအနားကျင်းပပြုလုပ်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါသည်အဒီနောက်လမ်းဦးစီးဌာနညွှန်ကြားရေးမှူးမြို့ပြဦးအောင်ညိုကလမ်းဖွင့်ပွဲအထိမ်းအမှတ်အလံနှင့်အမှတ်တရလက်ဆောင်များပေးအပ်ပြီးပြည်내ဝန်ကြီးချုပ်ဦးစောမြင့်ဦးပြည်내အစိုးရဖွဲ့ဝင်များနှင့်တာဝန်ရှိသူများကလမ်းအားဖဲချိုးဖြတ်ဖွင့်လှစ်ပေးကြကပြည်내ဝန်ကြီးချုပ်နှင့်အဖွဲ့ဟာလမ်းဖွင့်ပွဲသို့တက်ရောက်လာတဲ့ယဉ်ကျေးမှုအဖွဲ့များနှင့်စုပေါင်းမှတ်တမ်းဓာတ်ပုံများရိုက်ကူးခဲ့ကြပါသည်။အဒီနောက်ပြည်내ဝန်ကြီးချုပ်နှင့်တာဝန်ရှိသူများကတက်ရောက်လာတဲ့ယဉ်ကျေးမှုအဖွဲ့များအားဂုဏ်ပြုဆုငွေများအတီးတီးပေးအပ်ချီးမြှင့်ခဲ့ကြပြီးအဆိုပါလမ်းကိုဖြတ်တန်းကြည့်ရှုစစ်ဆေးခဲ့ကြကြောင်းသိရှိရပါသည်။ဒီသတင်းကိုခရိုင်ပြန်ဆက်ကရိုက်ကူးပေးပို့တာဖြစ်ပါတယ်။